ညီနောင်မအမိတ်သုံးဘွဲ့ရဲ့10/28စစ်စင်ရေးမှာရှမ်းနောက်ဒေသကကွန်းလုံကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့နောက်တစ်နေ့နိုဝင်ဘာ13ရက်နေ့မှာတော့ဒီစစ်စင်ရေးဟာရခိုင်ပြည်နယ်နဲ့ချိတ်ဆက်သွားခဲ့ပြီဖြစ်ပါတယ်။အဲ့ဒီနိုဝင်ဘာ13ရက်နေ့မှာအေရခိုင်တပ်တော်ကနေဒီရခိုင်ပြည်မြောက်ပိုင်းရသေးတော်မြို့နယ်မှာရှိတဲ့ဒုံပိတ်နဲ့ချိန်ခါလီနေကြားဆောင်စစ်ကောင်စီရဲစခန်းကိုဝန်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီမှာအဲ့ဒီနေ့မှာပဲဒုံပိတ်ရဲစခန်းကိုတော့သူတို့သိမ်းပိုက်နိုင်ခဲ့တယ်လို့ပြောတယ်။နောက်တစ်ရက်နိုဝင်ဘာ14ရက်နေ့မှာတော့ချိန်ခါလီစကန်ကိုသူတို့တင်ပိုက်နိုင်ခဲ့တယ်လို့ဒါအေးပြောခွင့်ရခိုင်တုခါကပြောပါတယ်။ဒီမနေ့မှာကျွန်တော်တို့ဒီရသေတော်မြို့နယ်ချိန်ခါလီနေကြဆောင်စကန်ကိုကျွန်တော်တို့ဒီတင်ပိုက်နိုင်ခဲ့တာရှိတယ်။ဟိုမနေ့ကတော့ဒီဒုံပိုက်စကန်ကိုကျွန်တော်တို့ဒါတင်ပိုက်ခဲ့တယ်။ဟိုအဲ့ဒီရဲ့ဒီနောက်ဆက်တွဲဒီတိုက်ပွဲအနေနဲ့ပေါ့နော်ဒီချိန်ခါလီစကန်ကိုဒီမနေ့မှာပဲကျွန်တော်တို့ဒါအပီးတာပိပရရှိခဲ့တာဖြစ်ပါတယ်။တခါမင်းပြားမြို့နယ်မှာတော့စစ်ကောင်စီတပ်စခန်းတစ်ခုနဲ့အေတိုက်ပွဲဖြစ်တဲ့နေရာမှာစစ်ကောင်စီစစ်တုံးမှန်10ဦးကိုဖမ်းဆီးနိုင်ခဲ့တယ်လို့အေဘက်ကသတင်းထုတ်ပြန်ပါတယ်။တခါကြောက်တော်မြို့နယ်အပေါ့ဝရဲစခန်းကရဲ20ကျော်ကတော့အေထံမှာတာလက်နက်ချအညံ့ခံခဲ့တယ်လို့ပြောပါတယ်။ကျောက်တော်မြို့နယ်အပေါဝရဲစခန်းကတော့ဒီရဲအင်အား20ကျော်ပေါ့နော်ဒီလက်နဲ့အပြည့်စုံနဲ့မနေ့ကဒီကျွန်တော်တို့ရခိုင်တပ်တော်စီမှာလက်နက်ချဝင်ရောက်လာတာရှိပါတယ်ကျောက်ပြူနဲ့ဒီရန်ကြီးဘက်မှာတော့ဒီရဲစခန်း9ခုလောက်ဒီမနေ့ကစခန်းစွန့်ခွာသွားတာရှိတယ်လို့တော့ဟိုသိရတယ်နောက်ပြီးလို့ရှိရင်ဒီပေါတိုးမြို့နယ်ထဲမှာလည်းပဲရဲစခန်း3ခုလောက်ကသူတို့စခန်းကိုစွန့်သွားတယ်ဆိုပြီးတော့မှကျွန်တော်တို့ဟိုသိရတာရှိပါတယ်ဒါတော့နိုဝင်ဘာ14ရက်နေ့မှာအေပြောကွင်းရခိုင်တုကရှင်းပြသွားခဲ့တာဖြစ်ပါတယ်။အဲ့တော့နိုဝင်ဘာ13ရက်နေ့14ရက်တွင်ရခိုင်ပြည်နယ်မှာဒီအေတပ်ဖွဲ့တွေရတိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဘက်ကတပ်စခန်းနဲ့ရဲစခန်း40နီးပါးဟာသူတို့စုတ်ခွာသွားတယ်လို့ဒါဒီသတင်းတွေနဲ့ရရှိပါတယ်။ဒီလိုစုတ်ခွာနဲ့ပတ်သက်ပြီးစစ်ကောင်စီပြောကွင်းရဗိုလ်ချုပ်ဇော်မင်းထွန်းကလည်းအတည်ပြုပြောပါတယ်။တချို့သောရခိုင်ပြည်နယ်တွေကကျွန်တော်တို့အင်အားနည်းတဲ့ဒါရဲတပ်ဖွဲ့လုံခြုံရေးယူနေတဲ့စခန်းတွေကိုကျွန်တော်တို့ပြန်ပြီးတော့ပေါင်းထားတာရှိတယ်။အဲဒါတွေကိုလည်းဒါသူတို့အနေနဲ့တိုက်ခိုက်သိမ်းပိုက်ရမည်ပြီးဆိုတော့ကြဝါဒပြန်တာရှိတယ်။အဲဒီကျွန်တော်တို့အနေနဲ့ကတော့အင်အားနဲ့စခန်းလေးများကိုနှီးပြူဝါရဆင်းနှီးပြူဝါရပြန်လည်ပေါင်းစည်းမှုလုပ်နေရရှိတယ်။အဲတော့ဒီ10/28စစ်စေးနဲ့ချိတ်ဆက်ပြီးရခိုင်ပြည်နယ်မှာဒီနှစ်ရက်တာပေါ်ပေါက်ခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးဘယ်နေရာတွေမှာဖြစ်တယ်နောက်ပြည်နယ်မျိုးတော့စစ်တွေနဲ့ဘလောက်နှီးဆုံးမှရှိနေလဲဆိုတော့လေကျွန်တော်မြေပုံရချက်ကြည့်အောင်ပါဒီမှာကြည့်တဲ့နေရာမှာဒါကတော့ကျွန်တော်တို့စစ်တွေပေါ့နော်စစ်တွေဆိုရခိုင်ပြည်နယ်မျိုးတော့စစ်တွေဆိုတော့နိုဝင်ဘာ17ရက်နေ့မှာစစခြင်းဖြစ်တာဒီရတိတောင်ဘက်ပေါ့နော်ဒီမှာဒုံပိုင်နဲ့ဒီချိန်ခါလီဘက်မှာစဖြစ်တယ်ပြပြတခါတည်းမင်းများဘက်မှာဖြစ်တယ်ကြောက်တော်ဘက်မှာဖြစ်တယ်နောက်ပေါတော်ဘက်မှာဖြစ်တယ်ဆိုတော့ဒီမျိုးကိုပပလေအနေထားမျိုးတော့တွေ့ရတာပေါ့နော်ဒါနဲ့မကတဲ့ဟိုအောက်ပိုင်းမှာကျွန်တော်တို့ကြောက်ဖြူရံပြဲနော်ဒီဘက်မှာလည်းဒါဖြစ်တယ်ဆိုတော့ဖြစ်တဲ့နေရာတွေကနေရာအရကြည့်မယ်ဆိုတော်တော်များသလိုဒီပေါတော့ကတော့စစ်တွေနဲ့တိတ်ဝေးလာတယ်လို့ပြောလို့မရဘူးပေါ့နော်ဆိုတော့ဒီအခြေအနေရှိတာပေါ့နော်အဲ့တော့ဒုံပိုက်ကြောက်တော်မင်းပြားပေါတော့ကြောက်ဖြူရံပြဲဒါဒီကွင်းတွေမှာဖြစ်နေတယ်လို့ကျွန်တော်တို့သိရပါတယ်ဒါတော့ရခိုင်ပြည်နယ်မှာအေနဲ့စစ်ကောင်စီကြားတိုက်ပွဲတွေဖြစ်နေတဲ့အခြေအနေပါတခါရှမ်းပြည်မြောက်ပိုင်းကိုကြည့်မယ်ဆိုရင်ရှမ်းပြည်မြောက်ပိုင်းကျွန်တော်လောက်ကန်ဒေသမှာလောက်ကန်မြို့ရဲ့အနောက်ဘက်မှာရှိတဲ့စစ်ကောင်စီတပ်ရင်းခမရ129ကဒီတပ်ရင်းမှုပါဝင်ပေါ့နော်မိသားစုတွေအားလုံးစုစုပေါင်း134ဦးဟာ MNDA ကိုကန့်ဖွဲ့မှာလက်နက်ချခဲ့တယ်လို့ဒါ MNDA ကနိုဝင်ဘာ14ရက်နေ့မှာဒါသတင်းထုတ်ပြန်ပါတယ်ဆိုတော့ဒီသတင်းနဲ့ပတ်သက်ပြီးပြည်တွင်းမှာလာတဲ့တချို့သတင်းတွေအရဆိုရင်ဒါဟာတဲ့ဒီတက်ကနောက်တန်းစကမ်းမှာရှိတဲ့ဒီမိသားစုဝင်တွေကိုအရင်ဖမ်းဆီးလိုက်တယ်ပေါ့လေ MND ရဖမ်းဆီးပြီးချိန်ချောက်မှုတွေလုပ်တယ်အဲ့ဒီအတွက်ဒီတရင်မှုပါဝင်တပ်ဖွဲ့ဝင်တွေအားလုံးကလက်နက်ချခဲ့ရတာဖြစ်တယ်ဆိုပြီးအဲ့လိုမျိုးသတင်းတွေထွက်ပေါ်ပါတယ်ဒါနဲ့ပတ်သက်ပြီး MND ပြောခွင့်ရလီချောင်းဝင်းရောဒါလုံးဝမဟုတ်ဘူးသူတို့ကစစ်တုံးမှန်ဥပဒေမူတွေကိုဂရုတစိုက်လေးစားလိုက်နာတာဖြစ်တယ်ဆိုပြီးတော့သူကပြန်ပြီးရှင်းချက်ထုတ်ပါတယ်ဒါကတော့ပြောင်းလင်းပြောင်းစားလက်ကွက်ပြီပေါ့နော်အားလုံးဒီနေ့အတိုင်းကျွန်တော် MNDA နဲ့စစ်ကောင်စီတို့နဲ့တိုက်ပွဲဖြစ်ခဲ့တာလေတစ်ချိန်တစ်ချိန်မဟုတ်တော့ဘူး2015 2016 2019 2019ပြီးတော့အခုနောက်တစ်ချိန်
ဒီတိုက်ပွဲတွေဖြစ်လာတဲ့အစဉ်တစ်လျှောက်လုံးမှာကျွန်တော်တို့ဒီလိုမျိုးပုံစံဆိုတာလုံးဝလောက်ခဲ့တာမရှိဘူး။အဲပြည်သူလူထုပဲဖြစ်ဖြစ်ပြီးတော့ဟိုစားပါလေအခြားအဖွဲ့အစည်းတပ်ဖွဲ့ဝင်တွေပဲဖြစ်ဖြစ်နှိပ်စက်တာတို့တပ်ဖြတ်တာတို့စစ်ကောင်စီတို့ပဲလောက်ခဲ့တဲ့အရေးတွေဖြစ်တယ်။အဲ2016မွန်ဂိုတိုက်ပွဲမှာအဒီတခန့်အရေးသားတွေကိုအားလုံး80ကျော်လောက်ဖမ်းဆီးပြီးပြည်ဟွာကုန်းရှိမှာလူသားအတိုင်းကလောက်ခဲ့တာစစ်ကောင်စီပဲဖြစ်တယ်။အံပြာကျွန်တော်ညီတော်မဟာမိတ်ဖြစ်တဲ့တရားနယ်တွေအဖွဲ့ဝင်အမင်္ဂလီ6ရောက်ကိုမတရားတပ်ဖက်ခတ်တာလဲစစ်ကောင်စီတွေလုပ်ခဲ့တာပဲရှိတယ်။အံပြီးတော့ဒီအနေရတီတာအတီတီမှာပါပဲ။အရဲရွာတွေကိုပစ်ခတ်ဖျက်ဆီးမီးရှို့တာလဲစစ်ကောင်စီတွေပဲလုပ်ခဲ့တာပဲဖြစ်တယ်။အံပြာကျွန်တော်တို့အတော်လိုင်းရဲ့အဖွဲ့အစည်းတွေကိုပြန်ကြည့်လိုက်ပါ။ကျွန်တော်တို့ကဒီလိုအလုံးမှုမျိုးလုံးဝမလုပ်ခဲ့ဘူး။ပြီးတော့စစ်ပေးရှောင်တွေကိုကုညီဆောက်ရှောက်နေရတယ်ကျွန်တော်တို့တော်လိုင်းရဲ့အဖွဲ့အစည်းပဲကုညီဆောက်ရှောက်နေတာဖြစ်တယ်။အပြောကျွန်တော်ထုတ်ပြန်လာတဲ့စစ်တုံးပန်းကို GUS တစိုက်ဆောက်ရှောက်ရေးမူဝါဒအတိုင်းနဲ့ကျွန်တော်တို့အမြဲတမ်းကျင့်သုံးခဲ့တယ်။ဆိုတော့ဒီအချက်လက်တွေကိုကြည့်ရှင်းအားဖြင့်ပေါ့နော်အစင်အလာအယဘသူကလိန်ပြီးပြောနေရလဲဘသူကညာပြီးပြောနေရလဲဆိုတာကိုတော့ဒါဟိုတော့ဗါတယ်အများပြည်သူလည်းသိမှာပေါ့နော်။ဒါကရင်နီဒေသဘက်မှာတော့ကရင်နီစုပေါင်းတပ်ဖွဲ့တွေကနေသူတို့ကလည်းတလေးလုံးစစ်စင်ရင်းနဲ့တိုက်ခိုက်နေတဲ့နေရာမှာမြို့တော်ဖြစ်တဲ့လွိုက်ကော်မျိုးရဲကိုပါဝင်ရောက်တက်ခတ်နေဖြစ်ပါတယ်အဲ့ဒီမှာအဓိကတိုက်ခိုက်မှုဖြစ်ပွားတဲ့နေရာနှစ်ခုကတော့လွိုက်ကော်တက်ကတုံနဲ့နောက်အချင်းထောင်နေရာပေါ့နော်လွိုက်ကော်တက်ကတုံမှာဆိုရင်ပမောက်ခေါ့ချုပ်အပါဝင်ဆီယမတ်တချို့ဖမ်းဆီးခံခဲ့ရတယ်လို့ဒါစစ်ကောင်စီကပြောပါတယ်လွိုက်ကော်မှာတော့ကျွန်တော်တို့လွိုက်ကော်တက်ကတုံဝင်နေရနေဆီယမတ်တွေကဲထုတ်ဖို့လှုပ်ဆောင်ခဲ့တယ်မနေ့က28ရက်လောက်ကျွန်တော်တို့ပြန်လဲလွတ်မြောက်နိုင်ခဲ့တယ်ဒီတက်ကတုံဝင်နေရဒီပမောက်ခေါ့ချုပ်အိမ်ထဲမှာပိတ်နေတယ်ပိတ်မိနေတဲ့ဆရာဆရာမ3ယောက်ပမောက်ခွကျုပ်အပါဝင်ကျွန်တော်ဆရာဆရာမ3ယောက်နဲ့ကလေး3ယောက်ကိုတော့ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရတယ်။ဆိုရှယ်မီဒီယာမှာတက်လာတဲ့သတင်းတွေရဆိုရင်ဒီရုပ်သံမှာကျွန်တော်တွေ့ရတာကဒီအဲ့ဒီမှာရှိတဲ့ဆရာဆရာမတွေဝန်ထမ်းနေလို့ယူဆရတဲ့သူတွေကိုဒီ KNDF ရဲဘော်တွေကကားတွေပေါ်တင်ပေးပြီးတော့သူတို့ထွက်ခွာသွားခိုင်းနေတာကိုတွေ့ရပါတယ်။တခါလွယ်ကောအချင်းတောင်ဘက်မှာတိုက်ခိုက်မှုတွေကတော့ဒါတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ပြင်းထန်နေတယ်ဆိုတဲ့အခြေအနေမျိုးကိုကျွန်တော်သိရပါတယ်။ဒါတော့နိုဝင်ဘာ14ရက်နေ့မှာဖြစ်ခဲ့တဲ့ထူးခြားတဲ့တိုက်ပွဲအခြေအနေကိုတင်ဆက်ခဲ့တာဖြစ်ပါတယ်။နောက်တစ်ရက်မှာလည်းထူးခြားရင်ထူးခြားတယ်လို့ဒီတိုက်ပွဲသတင်းနဲ့ပတ်သက်ပြီးဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။